မိုးမတောက်တဲ့နှစ်များမနိုးတဝက်နိုးတဝက်နဲ့အိမ်မက်မက်နေတဲ့ကာလရှောက်ချင်လာပေမဲ့ဘယ်လန်းကရှောက်ရမှန်းမသိတဝက်တိတဝက်နဲ့နေ့ရက်တွေပါဘိုက်ခေါက်သားကုတ်သားတွေတက်အသက်အရွယ်သာကြီးလာရောဘယ်ခီးမှမပေါက်ရတဲ့ကာလဆိုတဲ့ယူဇနာဘူရာစင်ယထာဖြတ်တယ်လို့အမှတ်မဲ့ဖြတ်နေခဲ့ပြီကမ်းခြေတစ်လျှောက်ပန်းကြွေတွေကောက်ရင်စမ်းရည်တောက်ရတာလည်းမရှိမဟုတ်ဒါပေမဲ့မရှိတဘောကရှိခဏမျှတာကြေးတော်ကငါငေးမောပြီးမြို့တက်လာတို့ရက်တွေဟာရက်ရစာမဟုတ်တော့ဇာတာအစုပ်နဲ့ဝါစာကမာလှုပ်ပြီးဇရာတောအုပ်ထဲဝင်ရပြီမဖြောက်မတန်းအမှောင်လန်းတွေကလည်းညှောင်တန်းလန်းစူတန်းလန်းတွေနဲ့ဖြတ်တန်းသူတွေဒုက္ခပင်လဲဝေခဲ့ပြီဘဝအိမ်မက်လျှက်တစ်ပြက်နတ်သက်မဟုတ်ပါဘူးကွယ်ငငယ်တုန်းကလီနေနဲ့တွေ့ကျင်တယ်ကြီးလာတော့လင်ကွန်းနဲ့တွေ့ကျင်တယ်ကြောက်ကဘာမှာကြောက်အားပူစရာအမောင်ရိပ်ကြီးဟာတကြီးတရိုင်ထိုးကြနေတယ်မင်းလဲအမှောင်တယ်ငါလဲအမှောင်တယ်ရောင်ဆွဲသူဆွဲချော်လဲသူလဲပလက်လန်သူလန်ရက်ဆက်ထန်သူထန်အမုန်းတွေအမှားဖြစ်လို့ဖြစ်အချိုတွေအခါဖြစ်လို့ဖြစ်နေစနစ်မညီမမျှခိကီတတွေတီးမုံနေရတယ်ဘဝတန်စင်မညီအလှဟန်တွေမပီတော့လို့ဟာမိုနီတွေလည်းပြက်ကုန်ရပြီလေဒိုးဘဝတွေဟာလိန်ညာထားတဲ့အစီရင်ခံစာတွေဖြစ်တယ်မှန်ပါဖရာအတန်သွင်းထားတဲ့မုဒဝါဒသတင်းကြိုးခွေဖြစ်တယ်ခေါရိုးကျိုးတွန့်ကြည်နံနေတဲ့အပေါ်ယံပင်နီတိုက်ပုံဖြစ်တယ်ထားရနေဆေးရသွားတဲ့လူချင်းမင်းများရဲ့ဓာတ်ဘူးဖြစ်တယ်ကြည်နူးစရာအတတ်မရှိတဲ့ပဂရိရိုဘောဆက်ရုပ်ခေါင်းငိတ်ရုပ်မြတာဖြစ်တယ်ဒီထက်ဘာမှမပူခဲ့ပါဒီခါမှာတို့ဟာကြပြာမဟုတ်တို့ဟာလူမဟုတ်တို့ဟာအသက်မဟုတ်တကယ်စက်ကူစုပ်တို့ဟာပညာကိုမကိုးကွယ်အာနာကိုကိုးကွယ်တယ်အတက်ကိုမကိုးကွယ်တနတ်ကိုကိုးကွယ်တယ်အဂရိတရား၄ပါးဖယ်ရှားရမယ့်အချက်ကိုငါတို့ပွေဖတ်တယ်အဆက်ကိုအရေးခွာပြီးတနေရာမှာချိတ်ထားလိုက်တယ်ဒီလိုနဲ့ဗရောက်တွေလည်းအသက်မပါပဲအခါခါပွင့်ခဲ့ပြီလာမင်းလဲခပ်ပြင်းပြင်းနဲ့မလင်းကျင်လင်းခဲ့တာညများစွာရှိခဲ့ပါပြီတို့အသက်များကိုမုဒဝါဒနဲ့လဲစားနေခဲ့တာဇရာယွင်းဖောက်မရဏတွင်းတောင်ပောက်ခဲ့ပြီမို့မိုးမတောက်တဲ့နှစ်များလို့ကပီးထိုးရမလား